မင်္ဂလာပါရှင်အခုချိန်အစပြီးရေဒီယို UNG ရဲ့ဩဂတ်စ်လ၄ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုဖတ်ကြားပေးပါရမယ်ကျမအနွေဦးမိုင်းပါပထမဆုံးသတင်းအနေနဲ့ဖက်စစ်စစ်တပ်၏အရှိန်လျှော့ရက်တန်ရာစစ်ရင်နီလန်းသည်ဖိအားပေးမှုရှိဆုံးနီလန်းဖြစ်တယ်လို့ဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ပြပေးချင်ပါတယ်ဩဂတ်စ်လ၃ရက်မှာကျင်းပတဲ့ကြာကာလဒေသန္တရပြည်ထောင်ချိုးရေးပေါ်ဆောင်မှုဗဟုကော်မတီအစည်းအဝေးအမှတ်စဉ်31မြင်းဆောင်2023ကျင်းပရာမှာဖစ်စစ်စစ်တပ်၏အရှိန်လျှော့ရတန်ရာစစ်ရင်နီလန်းသည်ပြားပေးမှုအရှိဆုံးနီလန်းဖြစ်တယ်လို့ပြောင်းစုဝင်ကြီးချုပ်မဝင်းခိုင်သန်းကပြောပါရယ်ပြည်သူများ၏ဥဆောင်မှုဖြင့်စတင်ခဲ့သောຫນွေဥတော်လှန်ရေးသည်စစ်မျက်နှာအရရ၌ PDF ရဲဘော်များဦးပေါင်းတပ်ဖွဲ့ဝင်များ၏ဆွမ်းဆောင်ရေးတတိဝတိစိတ်တက်များကိုတွေ့မြင်ကြရမည်ဖြစ်ပြီးအင်မတန်လေးစားကွန်ပျူစရာပင်ဖြစ်သောရဲဘော်များ၏တိုက်ရေးခတ်ရေးစွမ်းရည်များကြောင့်စစ်ကောင်စီတပ်မှထိုးဖောက်နိုင်ခြင်းမရှိသည်မှာလက်တွေ့တည်တည်ပင်ဖြစ်ကြောင်းရဲဘော်များ၏စွန့်လွတ်စွန့်စားစိတ်နှင့်လုံဆောင်နေမှုများကြောင့်အောင်မြင်မှုများရရှိနေသည်ကိုမြဝါထင်ထင်တွေ့မြင်နေရပါကြောင်းတော်လှန်ရေး၏အလှည့်ပြောင်းသည့်စစ်ရေးအပေါ်၌အလုံးစုံတည်မြင်နေခြင်းမဟုတ်ပေမဲ့လက်နက်ကင်ပြီးအကြမ်းဖက်နေသောဖက်စစ်စစ်တပ်၏အရှိန်လျှော့ရတရန်စစ်ရင်နီလန်းသည်ဖိအားပေးမှုရှိဆုံးနီလန်းဖြစ်သည်ကိုအားလုံးလက်ခံထားမည်ဟုထင်မှကြောင်းဝန်ကြီးချုပ်ကဆိုပါသည်ဒါအပြင်ကြာကာလပြည်သူအုပ်ချုပ်ရေးရန်တရားဖော်ဆောင်ရာတွင်အုပ်ချုပ်ရေးကဏ္ဍကိုအကောင့်ထဲဖော်နိုင်ရန်ကာကွယ်ရေးလုံခြုံရေးကဏ္ဍများနှင့်လည်းအချိတ်ဆက်မိမိစစ်ရေးကာကွယ်ရေးကဏ္ဍများတွင် COC အကောင့်မှကအုပ်ချုပ်ရေးကလုံဆောင်နိုင်ရန်အရေးကြီးကြောင်းအခွင့်ကောက်ခံဝယ်ဝေးရေးကဏ္ဍ LTF များနှင့်ပူးပေါင်းဆောင်ရွက်ရေးကဏ္ဍများတွင်တိုးတက်မှုများရှိလာနိုင်ပြီဖြစ်ကြောင်းဝန်ကြီးချုပ်ကထပ်လောင်းဆိုပါသည်အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တမ်းမှဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြင့်တပ်အတွင်းဝင်များတွဲဖက်အမြင့်တပ်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါရဲ့ရှင်ဆက်လက်ပြီးပြည်ထောင်စုဝန်ကြီးချုပ်အမိန့်နဲ့ရန်ကုန်မြို့တော်စီပင်သားရာရေးကော်မတီမှဒုတိယညွှန်ကြားရေးမှူးချုပ်အပါဝင်ရုံးအဖွဲ့မှအထိစုစုပေါင်း49ဦးအားအမိပြည့်စည်ရင်တွန်းလိုက်ပြီးဝန်ထမ်းအဖြစ်မှထုတ်ပေးတဲ့သတင်းကိုတင်ပြပါမယ်အမျိုးသားရင်ငွေရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ယုံမှအမိတ်အမက်45မြင်းဆောင်2023ကိုထုတ်ပြန်ပြီးရန်ကုန်မြို့တော်စီပင်သားရာရေးကော်မတီမှအရာထမ်းအမှုထမ်းများကိုထုတ်ပေးခဲ့ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားရင်ငွေရေးအစိုးရသည်နိုင်ငံဝန်ထမ်းများအနေဖြင့်အကြမ်းဖက်စစ်ကောင်စီ၏လက်အောက်တွင်ဆက်လက်တာဝန်မထမ်းဆောင်ဘဲဓမ္မဖက်မှရပ်တည်၍ပြည်သူနှင့်တသားတည်းဖြစ်စေရန်နှင့်အမိတ်အာဏာဖီဆိုင်လှုပ်ရှားမှု CDM တွင်ပါဝင်ကြစေရန်အချိန်ချင်းဖိတ်ခေါ်ခံလန့်ခဲ့ပြီးဖြစ်ပါတယ်လို့ဖော်ပြပါတယ်။အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ယုံအနေဖြင့်လည်းအောက်တိုဘာလမှစတင်၍အမိတ်အာဏာပြည်ဆိုင်ရင်လှုပ်ရှားမှု CDM တွင်ပါဝင်ခဲ့ကြသည့်ဝန်ကြီးဌာနမဖွဲ့ရသေးသောဌာနအသီးသီးမှနိုင်ငံဝန်ထမ်းသူရဲကောင်းများ၏လူမှုကူလုံရေးလုံခြုံဘေးကင်းရေးနှင့်ပြည်အားကင်းစင်တို့အတွက်အလေးထားဆောင်ရွက်လျက်ရှိရလို့ဆိုပါတယ်။သို့ဖြစ်ပါ၍တရားမဝင်အာဏာသိမ်းစစ်ကောင်စီလက်အောက်တွင်ဆက်လက်တာဝန်ထမ်းဆောင်နေပြီး CDM ဝန်ထမ်းများအားဖိအားပေးခြင်းချင်းချောက်ချင်းရာထူးမှထုတ်ပေးခြင်းဝင်ထားအဖြစ်မှထုတ်ပေးခြင်းတရားဆွဲဆိုခြင်းနဲ့ဥပဒေနဲ့အညီပြန်ဆက်ရမလို့တော့သည့်ဒါစာချင်းဝင်များအားအတင်းအဓမ္မပြန်လည်ပေးဆက်ခိုင်းခြင်းများရန်ကုန်တိုင်းဒေသကြီးတွင်စစ်ကောင်စီစီမံချက်မှန်သမျှအလုံးအားပုံဖော်ဆောင်ရွက်ပေးနေခြင်းစသည့်အမျိုးမျိုးသောဖိနှိပ်မှုများကိုကျူးလွန်နေသောရန်ကုန်မြို့တော်စီပင်သားရရဲကော်မတီမှအကြမ်းဖက်စစ်ကောင်စီလက်အောက်ခံဝင်ထမ်းများအားအမိပြက်စင်းတွန်းလိုက်ပြီးဝင်ထမ်းအဖြစ်မှထုတ်ပယ်ဒီမစ်လိုက်တယ်လို့အသိပေးကြေညာခဲ့ပါရဲ့ရှင်မတရားမှုတွေပပျောက်ဖို့ဖက်စစ်စစ်တပ်အမြင့်ဖြဲရမှာပဲဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးနော်ဆုစနာလှလှဆိုပြောကြားတဲ့သတင်းကိုဆက်လက်တင်ပြပါမယ်မတရားမှုတွေပပျောက်ဖို့ဖက်စစ်စစ်တပ်အမြင့်ဖြဲရမှာပဲဖြစ်တယ်လို့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနော်ဆုစနာလှလှဆိုကဩဂတ်စ်လ3ရက်နေ့မှာပြောကြားလိုက်ပါတယ်ကျမတို့ဟာကိုကပြောတာကြီးပဲမဟုတ်ပဲသူများပြောတာလည်းနားထောင်တက်ရပါတယ်ပြည်သူပန်းနိုင်ငံပြုတ်လို့တဲ့စစ်ကောင်စီမှကျူးလွန်သောလိမ်အကြမ်းဖက်မှုများစကားဝိုင်းကိုနားထောင်ခဲ့ပါတယ်စီရမိုကြီးများနဲ့ KWO မှစီယာမဆဆဲတို့ဆွေးနွေးတာကြားရပါတယ်ဖက်စစ်စစ်တပ်ဟာလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုစင်စစ်တဆိုင်ကျူးလွန်ခဲ့တာဟာယခုနွေတော်လှန်ရေးအချိန်အခါထိပါပဲစစ်တပ်အရာရှိကြီးများဟာလက်အောက်ငယ်သားများရဲ့ဇနီးများကိုလည်းမရှောင်လိန်အခွင့်ရေးယူပါသေးတယ်အဲ့ဒါကိုလည်းတိတိကျင်းနဲ့ဝန်ခံခဲ့ရတဲ့စစ်သည်များရဲ့ရင်ဖွင့်တံကိုကြားခဲ့ရပါတယ်ဒီလိုမတရားမှုတွေပပျောက်ဖို့ဖက်စစ်စစ်တပ်အမြင့်ဖြဲရမှာပဲဖြစ်ပါတယ်လို့ဝန်ကြီးကဆိုပါတယ်အယူကြီးမှမှတ်တမ်းများအရလူ့တော်လှန်ရေးနောက်ပိုင်းစစ်ကောင်စီတပ်အပါအဝင်လိန်ပိုင်းဆိုင်ရာကျူးလွန်မှု126မှုရှိပါတယ်ရှင်
ရာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဘုတ်ကော်မတီနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲကျင်းပတဲ့တဲ့ရင်ဆက်လက်တင်ပြပါမယ်။ဤရင်းနဲ့လူမှုကြီးကြပ်ဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေး6မြင်းဆောင်2023ကိုဩဂတ်စ်လ3ရက်ကကျင်းပခဲ့ပါတယ်။အစည်းအဝေးတွင်ရာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဘုတ်ကော်မတီအတွင်းရေးမှုအဖွဲ့ဝင်ပြည်တော်စုဝန်ကြီးချုပ်ယုံအမြင့်တဲ့အတွင်းဝင်မှအဖွဲ့မှစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးဝင်ကြီးဌာနများမှဌာနနှင့်သက်ဆိုင်သည့်လုပ်ငန်းများအားမှာကြားဆောင်ရွက်ခဲ့ပြီးတက်ရောက်လာသောခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှဤပြင်ကြုံတွေ့နေရသည့်ကိစ္စရပ်များလိုအပ်ချက်များအခက်အခဲများကိုမေးမြန်းဆွေးနွေးကြကာဝင်ကြီးဌာန၌တာဝန်ရှိသူများမှပြန်လည်ဖြေကြားဆောင်ရွက်ခဲ့ပါသည်။အစည်းအဝေးသို့အမြဲတမ်းအတွင်းဝင်များတွဲဖက်အမြဲတမ်းအတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနှင့်ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှတက်ရောက်ခဲ့ကြပါသည်ရှင်။ဆက်လက်ပြီးကရင်နီအမျိုးသားကာကွယ်ရေးတပ် KNDF အမှတ်9တပ်ရင်းစတင်တီထောင်ခြင်းနှစ်နှစ်ပြည့်အခမ်းအနားကျင်းပတဲ့တရင်ုံတင်ပြပါမယ်။ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF အမှတ်9တပ်ရင်းစတင်တီထောင်ခြင်းနှစ်နှစ်ပြည့်အခမ်းအနားကိုဩဂတ်စ်လ2ရက်မှာကရင်နီပြည်တနင်္လာရင်ကျင်းပခဲ့လို့သိရပါတယ်။အခမ်းအနားတွင်ကြဆုံသွားသောအာဇာနည်ရဲဘော်များအားကွန်ပျူတာအလေးပြုခြင်း၊ကရင်နီအလံတော်အားအလေးပြုခြင်း၊သစ္စာအဋ္ဌကထံပြုခြင်းမဟာမိတ်များထံမှကွန်ပျူတာဝန်လွှာဖတ်ရှုခြင်းများလုပ်ဆောင်ခဲ့ပါတယ်။ခုနောက်ခေါင်းဆောင်များမှရဲဘော်ရဲဘက်များအားအပစ်ကားပြောခြင်းနှင့်ကွန်ပျူခြင်းများကိုအစီအစဉ်တကျခန်းနာစွာကျင်းပခဲ့ပါရှင်။စစ်ကောင်စီနှင့်တရုတ်နိုင်ငံကအကြီးဆုံးကုန်သွယ်ဖက်နိုင်ငံအဖြစ်ဆက်ရှိနေတဲ့သတင်းကိုနောက်ထပ်တင်ပြပေးချင်ပါတယ်။စစ်ကောင်စီနှင့်တရုတ်နိုင်ငံကအကြီးဆုံးကုန်သွယ်ဖက်နိုင်ငံအဖြစ်ဆက်ရှိနေတယ်လို့ ISP မြန်မာကဖော်ပြသည့်ပြီးပါတယ်။2022-2023ဘဏ္ဍာနှစ်တွင်မြန်မာနိုင်ငံရဲ့နိုင်ငံခြားကုန်သွယ်မှုတန်ဖိုးမှာအမေရိကန်ဒေါ်လာ34ဘီလီယံတန်ဖိုးရှိခဲ့ပါတယ်။တရုတ်နိုင်ငံနဲ့ကုန်သွယ်မှုမှာအများဆုံးဖြစ်ပြီးအမေရိကန်ဒေါ်လာ 6.1 ဘီလီယံကျော်ရှိခဲ့ပါတယ်။ဒုတိယအများဆုံးမှာထိုင်းနိုင်ငံဖြစ်ပြီးအမေရိကန်ဒေါ်လာ6ဘီလီယံနီးပါးဖြစ်ပါတယ်။နိုင်ငံလိုက်ကုန်သွယ်မှုမှာတော့တရုတ်နိုင်ငံကအကြီးဆုံးကုန်သွယ်ဖက်နိုင်ငံဖြစ်ဆက်ရှိနေလို့ဆိုပါတယ်ရှင်။ဆလပီစောမြူနယ်ရှိအချုပ်စခန်းတစ်ခုတွင်အချုပ်ကြအမျိုးသမီးတဦးအားပလာဖရဲဘော်ရှစ်ဦးအတင့်အဓမ္မပြုတ်ကျင်းမှုဖြစ်စဉ်မှာရှစ်ဦးစလုံးကိုဖမ်းဆီးစစ်ဆေးနေတယ်လို့စောပါအဖအတိပေးတဲ့တင်းကိုတင်ပြပါမယ်။စောမြူနယ်ရှိအချုပ်စခန်းတစ်ခုတွင်အချုပ်ကြအမျိုးသမီးတဦးအားပလာဖရဲဘော်ရှစ်ဦးအတင့်အဓမ္မပြုတ်ကျင်းမှုဖြစ်စဉ်မှာရှစ်ဦးစလုံးကိုဖမ်းဆီးစစ်ဆေးနေတယ်လို့စောမြူနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဩဂတ်စ်လ3ရက်မှာတရားဝင်အတိပေးကြေညာပါတယ်။စောမြူနယ်ရှိအချုပ်စခန်းတစ်ခုတွင်အချုပ်ကြအမျိုးသမီးတူအားပလာဖရဲဘော်ရှစ်ဦးအတင်းအဓမ္မပြုတ်ကျင်းမှုဖြစ်ပွားခဲ့ပါသည်။ထို့ဖြစ်စဉ်တွင်ကျူးလွန်သူများကို2023ခုနှစ်ဇွန်လ29ရက်တွင်စတင်ကပြစ်ဒဏ်မှကင်းလွတ်ခွင့်မရှိစေဘဲဥပဒေနှင့်အညီအရေးယူနိုင်ရေးဆောင်ရွက်ထားရှိခဲ့ပြီးဖြစ်ပါသည်။ဖြစ်စဉ်မှာရှစ်ဦးစလုံးကိုဖမ်းဆီးချုပ်နှောင်ထားပြီးစစ်ဆေးနေရလို့ဆိုပါသည်။ထို့ဖြစ်စဉ်မျိုးနောက်နောက်မဖြစ်စေရင်အထူးကြံမှဆောင်ရွက်သွားပါမယ်လို့ဆိုထားပါသည်။ဤသူယုံကြည်မှုကိုထိခိုက်စေခဲ့သောဖြစ်စဉ်အတွက်လည်းဤသူအားအနုငွင့်တောင်းပန်အပ်ပါတယ်လို့စောပါအဖကဆိုထားပါတယ်ရှင်။မုံမြုပ်နယ်တွင်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲခမရ990တပ်ရင်းအတွင်မှလက်နက်ကြီးဖြင့်ငွေတွင်ရွာအတွင်သို့ပစ်ခတ်ခဲ့၍ဤသူတအူးတေဆုံးပြီးကလေးငယ်တအူးအပါဝင်၃ဦးထိခိုက်ဒဏ်ရာများရရှိတဲ့တဲ့င်းကိုတင်ပြပါမယ်။မုံမြုပ်နယ်တွင်ဩဂတ်စ်လ2ရက်နေ့ညနေ 3:35 မိနစ်အချိန်တွင်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲခမရ990တပ်ရင်းအတွင်မှလက်နက်ကြီးဖြင့်ငွေတွင်းရွာအတွင်သို့ပစ်ခတ်ခဲ့၍ဤသူတအူးတေဆုံးပြီးကလင်းငယ်တအူးအပါဝင်၃ဦးထိခိုက်ဒဏ်ရာများရရှိခဲ့လို့တင်ရရှိပါရယ်။ပဲခူးတိုင်းမုံမြူနယ်စဝင်ကျေးရွာအုပ်စုငွေတွင်းရွာရှိဤသူပိုင်နေအိမ်တလုံးပေါ်သို့စစ်ကောင်စီလက်အောက်ခံခမရ990တပ်မှပစ်ခတ်သော87မမလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ဤသူတအူးတေဆုံးပြီးကလေးငယ်တဦးအပါဝင်၃ဦးထိခိုက်ဒဏ်ရာများရရှိခဲ့လို့သိရပါတယ်။ထို့ပစ်ခတ်မှုကြောင့်မတိရာ၏အသက်38နှစ်လက်နက်ကြီးအစဂျိုင်းအောက်ဖောက်ဝင်ဒဏ်ရာ6နှစ်ဖက်ပြက်ရှဒဏ်ရာများရရှိကာသေဆုံးခဲ့ပြီးထို့တူဦးတင်ဝင်းအသက်82နှစ်မစင်မာဝင်းအသက်39နှစ်နဲ့မချစ်ဖုံးသွယ်အသက်6နှစ်တို့လည်းထိခိုက်ဒဏ်ရာမစိုးရိမ်ရများရရှိခဲ့ပါတယ်။အချမ်းဖက်စစ်ကောင်စီတပ်သည်ယခုကဲ့သို့အပြစ်မဲ့ပြည်သူများကိုဦးတည်တိုက်ခတ်ခြင်းလူသားတိုင်းအဖြစ်သုံးပြုခြင်းအများပြည်သူသွားလာရာနေရာများတွင်မြေမြုပ်မှိုင်းများထောင်ထားခြင်းကဲ့သို့သောစစ်ရာဇဝတ်မှုအမျိုးမျိုးကိုမြန်မာပြည်အနှံ့တွင်နေစဉ်ကျူးလွန်လျက်ရှိပါရရှင်။
မူဆယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်နှင့်ပြည်သူစစ်ဖက်10ဦးသေဆုံးခဲ့ပြီးဆက်လက်နဲ့အသုံးဆောင်ပစ္စည်းအများအများကို TNLA ကသိမ်းဆည်းရမိတဲ့သတင်းကိုနောက်ဆုံးတင်ပြပေးသွားပါမယ်။ရှမ်းပြည်နယ်မူဆယ်တိုက်ပွဲတွင်စစ်ကောင်စီတပ်နှင့်ပြည်သူစစ်ဖက်10ဦးသေဆုံးခဲ့ပြီးဆက်လက်နဲ့အသုံးဆောင်ပစ္စည်းအများအများကို TNLA ကသိမ်းဆည်းရမိခဲ့တယ်လို့သတင်းရရှိပါရယ်။တောင်ပြည်နယ်တက်မဟာတစ်စစ်ဒေသမူဆယ်မြို့နယ်ဆယ်လန့်ကျေးရွာအုပ်စုငါထန်နဲ့ခေါင်ရကျေးရွာအနီးဩဂတ်လ2ရက်နေ့နာနဲ့10နိုင်မှညနေ4နိုင်ခွဲအချိန်ထိစစ်ကောင်စီတပ်နဲ့တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့တနေ့ကုန်နီးပါးကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့လို့သိရပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်နဲ့ပြည်သူစစ်ဖက်10ဦးသေဆုံးက73ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဆက်လက်နဲ့အသုံးဆောင်ပျက်စီးအမြောက်များကိုလည်း TNLA မှသိမ်းဆည်းရမိခဲ့လို့သတင်းထုတ်ပြန်ပါတယ်။သိမ်းဆည်းရမိခဲ့သည့်လက်နက်နဲ့စစ်အသုံးဆောင်များမှာ RPG တလက် RPG 7ဘုံးသီး20လုံး MA1 တလက် AK81 တလက်60မမထောင်တစ်ခု71မမထောင်တစ်ခု71မမဘုံးသီး40လုံးဆက်လက်တလက်ကြီးစံ5000တောင်ဆက်သွေးဆက်ကြီးတလုံးနဲ့အခြားစစ်အသုံးဆောင်ပျက်စီးအမြောက်များကိုသိမ်းဆည်းရမိခဲ့ပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။